ဟုတ်ကဲ့ဟိုဘက်ကျတော့ကူမဲပေါ့အော်ကျွန်တော်တို့ဒီကကျတော့လေပထမပညာရေးကျတော့ဝန်ရင်းနေတာပြောတာတပီတောင်းကကြောင်းနီးတာဆိုတော့ပေါ့တပီတောင်းကတပီတောင်းတက်တက်တယ်ဟုတ်ကဲ့နောက်တစ်ခုကကျတော့လေတခါကျွန်တော်တို့ကဒီကနေဟိုမန်လေးမိန်လန်းယူတက်မယ်ရန်ကုန်မန်လေးမိန်လန်းယူတက်မယ်ဆိုလို့ရှိရင်မန်ရရှောက်မိုင်လောက်ပဲဟုတ်ကဲ့ကျွန်တော်တို့ဒီကျတော့တပီတောင်းနေကြတမိုင်တတာလောက်ပဲရှိရကူ
တွေကိုခေါ်ပြတော့မှဟုတ်ပြီ။ဟောလောရဟုတ်။ဟောအခုညီတောင်းပြတော့မှသွားရတာလी။အဲ့ကြတော့မြင်းမြင်းဆန်ဆန်ရောက်လေတာပေါ့။ဟုတ်ကဲ့ဟုတ်ကဲ့။နောက်ပြတော့လေတခါစိုက်ပြွေးကြလေဒီစမုံမြည်ရိုးတစ်လျှောက်ဒီပဲအေးကအများဆုံးကဒီရှင်တိလက်ရွာကနေစိုက်ပြွေးကြလေတွားလုစားရတာ။ဟောအဲ့ကြဒီတရားလေးကိုကအကုန်လုံးအစုံအစုံသွားရတယ်။အဲနောက်ပြတော့ကျုကန်ထိန်ငန်တဏကရောဟုတ်ကဲ့။အဲဒီဇီးရွာတွေကလေဟိုနောက်14ရက်နေပြီဟိုစတိကန်တိုင်းပတ်မယ်ဆိုရင်ဝီးပေါ့ကုမဲကိုရောက်ဖို့ဟုတ်ကဲ့အဲ့ကြဝီးဆိုတဲ့ခါကျတော့ပြောရရင်ဒီလမ်းပဲတုံဆွဲပြီးတော့သွားကြတာပေါ့ဒီလမ်းအများတကယ်တမ်းပြောရရင်တော့ရွာပေါင်းများစွာဟုတ်အမိပြူတယ်တရားလမ်းပေါ့အဲ့ဒါမျိုးပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဒီကဟိုဆိုင်ကယ်ပဲသွားလို့ရတယ်နော်ဟုတ်တယ်ဆိုင်ကယ်နဲ့ဟုတ်သုံးမင်းအသေးတော့သွားလို့ဩသုံးမင်းအသေးလေးဟုတ်အဲ့လိုလောက်တော့ရအဲ့ရောပစ္စည်းတွေပါတယ်တဲ့သုံးမင်းအသေးလေးနဲ့တဲ့ဟုတ်ကဲ့အဲ့လိုတဲ့တယ်ကျွန်တော်တို့ကအဲ့ဒါကြတော့ကိုင်းဟိုရဲ့တရားရဲ့ခိုင်ခန့်မှုတွေအားနည်းတော့မှကြောက်တယ်ကျမ်းမာရေးမှာအပါပေါ့ဟုတ်ကဲ့ဟိုစီးပွားလောက်တာလေးတော့မြေတားရဲ့ပြီးတော့မှတနိုင်ပြန်တဲ့တော့ဒီဘက်ကရှာဟိုဘက်ကပြန်တဲ့ဒီစမုံမြေကလည်းတစ်နှစ်ကို၄လလောက်ကကျွန်တော်တို့ကတာကူးသွားလို့မရဘူးကြံမဲ့၈လလောက်ကြတော့ဟုတ်ကဲ့အောက်ထက်ကနေပြီးတော့မှชอบตุยยาชอบตุยยินแน่เลยไอ้จ๋าတော့ကားလဲရတယ်ဟုတ်ပြီဟုတ်ပါပဲဘာပဲမဆိုရတယ်ပေါ့အခုဒီမိုးရင်းကာလာတော့မိုးရင်းကာလာတော့သွားလို့လာလို့ပြည်ဘူးကျန်တဲ့ရှင်ကတော့အောက်ကဆင်းသွားလို့အဲ့ကားလဲဘက်ဖြတ်သွားလို့ရတယ်သွားလို့ရတယ်ဟုတ်ဩဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ဟုတ်ဒီတရားကจ๋าတော့တကယ်လို့ကိုပြည့်စည်သွားတော့ပြန်ဆောက်မယ်ဆိုရင်ဟိုငွေဘလောက်လောက်ရမှာဆောက်နိုင်မလဲပေါ့ခမ်းမ်းကြည့်ပေါ့ဘလောက်ရမှာဆောက်နိုင်မလို့ဆိုတော့ကကျွန်တော်တို့ကจ๋าတော့ဒီလိုလေကျွန်တော်တို့ကจ๋าတော့ဒီလိုရှင်းကက်လန်းနဲ့ဒီလိုကျိုးတင်တိုင်းကြတော့ဟိုဘက်မှာသမုံမြေထဲဆဆက်ရမှာဆိုတော့ဟုတ်ကဲ့ဒီနှစ်ကတော့ပုံကျစိတ်ပြူရတော့များမှာဗျဟုတ်များမှာဆိုတာအတိအကျခံမှန်းချက်ကတော့ကျွန်တော်တို့ကအခုတော့ပညာရှင်နဲ့ဟောပါနဲ့ပေါ့ဒီသမုံမြေတို့ဟာမျိုးကိုဟိုဟာဒီလုတ်တဲ့ပညာရှင်နဲ့အတိုင်မြင်မှာအတိအကျသိမှာလောလောဆယ်ပြောတော့လောလောဆယ်တော့မသိဘူးဟုတ်ကဲ့ပုံကျမှုကတော့များမှာသိချာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဘာဖြစ်လို့များမှာသိချာတော့ဆိုတော့ကကျွန်တော်တို့ကဒီလိုတာမန်ကြောက်စီပြီးလုံးလို့မရတော့တန်စီတန်ကွေးတွေနဲ့တော့ဖောင်ဒေးရှင်းကောင်းကောင်းဟုတ်တယ်ဒါမျိုးသူဘေးဒီမှာဟိုဒီအန်ဒီယိုကာကွယ်ဖို့ဟိုခြေကားပုံစံမျိုးလေးတွေဒါမျိုးနဲ့မှဖြစ်တော့မှာဟုတ်နောက်ပြတော့ကကျွန်တော်တို့ကဟိုဘက်တိုင်ကြီးကဒီဦးနေတိုင်ကြီးကဟိုဘက်ကနေရေထဲရှော့ဆင်းသွားတာလေဟုတ်ကဲ့ဟုတ်ကဲ့ရေထဲရှော့ဆင်းသွားတဲ့ခါကျအဲသူကနေမိပြီးတော့မှခုနကျွန်တော်ရှင်းပြသလိုပေါ့ဟိုမှာ19ပေါင်းအခင်းများ20ရထားပြီအဲကြံနဲ့ကျွန်တော်တို့က30နဲ့မှလျှောက်ခန်းရှိတဲ့ဥစ္စာကိုဟုတ်ကဲ့15ခန်းလောက်ကကြံနေပဲထားပါတော့ဗျာဟုတ်ကဲ့15ခန်းခန်းလောက်ကလေကျွန်တော်တို့ကအကုန်ရမယ်မရမရမသိရတဲ့အတွက်ကုန်ကြစည်းကမသိကြဘူးဟုတ်ကဲ့ကျွန်တော်တို့ကအဲ့ဒီကောင်ဆုံချုံမယ်ဆိုရင်ကျွန်တော်အခုအမြင်နဲ့ပြောရရင်ဒီဖရိန်နဲ့ဒီအခင်းများဒီအနည်းဆုံးအဆင့်5သိန်းဟုတ်ကဲ့တခန်းဟောပေါ့တခန်းဟော5သိန်း5သိန်းပေါ့အနည်းဆုံးအဆင့်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒါမရဖို့များတယ်ဟုတ်တယ်ဟုတ်တယ်အဲဒီပစ္စည်းပမာဏပုံစံမျိုးအရေးသွေးမြည်ရင်ဟုတ်ကဲ့ပဲရှိတာပေါ့7သိန်းနဲ့5သိန်းကြားမှာဖြစ်တော့မှာပေါ့ဗျာဟုတ်ကဲ့ဗျာဟုတ်ကဲ့လက်ခအောင်ပစ္စည်းဘောပေါ့ဒါမျိုးပေါ့ဟုတ်ဟုတ်နောက်ပြတော့ကကျွန်တော်တို့ကဒီတစ်ခုတည်းရဲ့မဟုတ်ဘူးကျွန်တော်တို့ကကြာတော့ဘာဖြစ်လဲဆိုတော့ဒီလမ်းကြောင်းကြီးတစ်ခုတော့ကျွန်တော်တို့ဂျင်းကြောက်ခင်းထားတဲ့ဥစ္စာကြီးရလဲလုံးဝပျက်စီးသွားဟုတ်ကဲ့အဲ့ဒါလည်းဒါလေးကိုလည်းကျွန်တော်တို့ကပြန်လဲထူထောင်အောင်မှာဆိုတော့ဟုတ်တယ်ဟုတ်ဟုတ်ဒီတရားတစ်ခုတည်းကောင်းသွားယူနေမဖြစ်နိုင်ဘူးမပြီးနိုင်ဘူးမပြီးဘူးဟိုဘက်ကဟုတ်တယ်ဟိုဘက်မှာဒီလည်းပျက်စီးနေတယ်ကျွန်တော်တွေ့ခဲ့တယ်ဗျအများကြီးပဲနော်အဲ့ဒါဒီပါပြင်ရမှာဆိုတော့ဟုတ်ကဲ့ဒါတော်တော်များများကိုပြင်ရအောင်မှာเนาะကျွန်တော်တို့ကကြာတော့ဒီလိုဖြစ်သွားတယ်ဗျာဟုတ်ကျွန်တော်တို့ကဟိုအနောက်ဘက်မှာတမိုင်နဲ့လေးဖာလုံးကလေးဖာလုံးကလည်းပဲကျွန်တော်တို့လောင်စီခွင်းပြူကျက်လေးယူပြီးတော့มาပြန်လဲပြူပြင်ထူထောင်တာအခု300လောက်ကုန်သွားပြီဟုတ်ကဲ့အခု100ရန်တရားတွေနဲ့လောက်တာပေါ့เนาะဟုတ်ကဲ့အဲ့ဒါလေကျွန်တော်တို့ကဘယ်လိုတုံးဆိုဒီလောက်တာကုန်သွားတယ်ပြောတာကားဒီကြောင်ဝင်လို့ပါဗျာလို့မရသေးဘူးဟုတ်တယ်အဲ့ကြတော့ကျွန်တော်တို့ကဒီအားလဲတမိုင်ကြော်ကြော်လောက်ကြီးနောက်ဘက်ကလည်းအဲပြတ်ထွက်သွားတယ်အရှိတ်ကလည်းတမိုင်အီးအီးလောက်ကြီးပြတ်ထွက်သွားတယ်ဆိုတဲ့ခါကျကျွန်တော်တို့ကကျုံးမော်နေရတဲ့ရွာလိုဖြစ်သွားဟုတ်တယ်ဟုတ်တယ်မော်ကျုံးမော်နေရတဲ့ရွာလိုဖြစ်သွားခုတော့ကျွန်တော်တို့ကခွင့်ပြုချက်လေးခွင့်ပြုချက်လေးယူပြီးတော့မှမလုပ်တော့ဆိုတော့လူရှင်လေးတွေရတဲ့ပတ်စံလေးကိုဝေးကြီးဆန့်ပြီးတော့မတွားလို့ဖြစ်အောင်ဆိုတော့အဲဒါမျိုးတော့ဟုတ်ကဲ့အစီမံခံခွဲပြီးတော့ကျွန်တော်တို့ဟို
ကော်မတီဖွဲ့ရမီရပါဖွဲ့ရမီကာတွေနဲ့တော့ဟုတ်လောက်တာပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့တော့ကျွန်တော်တို့ကလည်းဒါလေးကအခုတည်းဆစ်ဆိုလို့ရှိရင်လေဒီမဲ့တွေ့မြင်နေတိုင်းနဲ့ဟိုမှာတိုင်ကြီးကျိုးကြဆိုတော့ကျိုးတွေပြတ်ကျသွားတာအဲ့ကျမီးကမလာရတာမရသေးဘူးဒီနေ့မှလုပ်ငန်းဆန်တာဟုတ်ကဲ့ကြောက်ကားလေးဝင်လို့ရအောင်ဆိုပြီးဒီလမ်းဦးချောင်းကိုအဲဒါလည်းဒီဇိုင်းမမလေးလုံနေဟာဒီကြတော့ရေတက်ပြီးတော့ဘယ်ရှင်းလုံးမှပြန်ဝင်လို့ရဒီရွာကိုဒီကြတော့ဒီရွာသူရွာသားရဲ့အနေနဲ့ကျွန်တော်တို့ဟွာဗျဒီဟွာက6လပိုင်း6လပိုင်းဟွာနေကစကြည်ရ7ရက်နေကစကြည်ရစမုံမြစ်က6လပိုင်း7ရက်နေကစကြည်ပြီးတော့မှကျွန်တော်တို့ဒီရှင်းကက်လန်းလေးပေါ်ကို7ရက်နေကြဒီဘွားကြော်သွားပြီဟုတ်ကဲ့7ရက်နေကြတော့7ရက်နေမနေ့4နာရီကြတော့ကျွန်တော်တို့ရွာတရွာလုံးမြုပ်သွားပြီဟုတ်ကဲ့7ရက်နေမနေ့4နာရီကြဟုတ်ကဲ့ဟုတ်ဟုတ်အဲ့ဒီမြုပ်သွားတဲ့ဥစ္စာကကျွန်တော်တို့အခုကိုလီတို့လာတဲ့ကျွန်တော်ဝိုင်းနဲ့ဟိုဘက်တိမ်ငုံဖျားနဲ့ပဲကြံတာအဲ့မလေးကြီးစူပြော်နေကြရတာအဲ့ဒီမဲကဘာသွားဖြစ်တုံးဆိုတော့အခုကျွန်တော်တို့ရွာနောက်ဘက်ကတမိုင်ခွဲလောက်တမိုင်လောက်ရှိတဲ့လမ်းကြီးကပြတ်ထွက်သွားလိုက်တဲ့အခါကျမှကျွန်တော်တို့ရွာတက်သွားတာတက်သွားတဲ့အခါကျဘာဖြစ်တုံးဆိုတော့ကျွန်တော်တို့ရွာလူတွေကကြောက်ပြော်မှနောက်ဘက်ထိန်ငန်ကျွကန်ဆရာတော်ကြီးစီမှာကျောင်းနေမှာတော့ခွဲပြီးနွားရောလူတွေရောနေကြရတာပေါ့သူတို့နှစ်ရွာလဲတကယ်တော်ပါတယ်ကူညီကြတယ်အဲ့ဒီမှာလဲကျွန်တော်တို့အရာကိုစားတောက်ဆရာကြီးဘာကြီးလဲစီမံခန့်ခွဲပြီးတယ်အလှူရှင်တွေလဲအစားတော့လာကြွေးပြီးတော့ဆောက်ရှောက်ပြီးတယ်ပေါ့ဟုတ်ကဲ့အဲ့ဒီကနေ12ရက်13ရက်14ရက်15ရက်နေ့ကြတော့ဒီရေကတကယ်တမ်းတာမန်ကြီးတော့မဟုတ်သေးဘူးဟိုဟာအန်ရည်ကြီးပေါ့ရွာပေါ်ကတော့ကျသွားတယ်ဟုတ်ပြီအဲ့မဲ့ရွာတွေကိုလည်းပြန်ဝင်လို့မရဘူးငုံနေနဲ့အဲမွေအန်ရည်ဟုတ်ကဲ့အာအန်ရည်ဒီနေ့ဆိုတော့ဘွက်တင်နုံနေနဲ့ဆိုတော့အိမ်ကြီးကလည်းရှင်သောပုတ်ဆော်တွေနန်းပြတော့မှဖြစ်တာပေါ့ဟုတ်ကဲ့အဲ့ဒါနဲ့ဟိုဘက်16 18လောက်ကြတော့နည်းနည်းလေးတန်ရှင်းရေးလုပ်ပြီးတော့မှဆယ်တော်တွေကလည်းခွင့်တောင်းပြတော့မှပြန်လာတကယ်တော့သူတို့ကနေနေဆိုတော့ကူညီတော့မှပဲဟုတ်ကဲ့အခုတော့ဒီမင်းကဘာသွားဖြစ်တော့ဆိုတော့ပြန်လေထူတော်ဖို့ကျွန်တော်တို့ဒီရွာရဲ့ပမာဏကဒီစမုံမြေရောတစ်လျှောက်လုံးမှာရှိတဲ့တောင်သူတွေရဲ့တီးနှံဆိုင်ခင်းတွေကလုံးဝပြတ်သွားဟုတ်တယ်ကျွန်တော်ဆိုသိန်း900ပေါ့လောက်ဟုတ်ကဲ့နော်ကျွန်တော်အောက်ရှိတဲ့လူတွေယာနဲ့ရှိ10နဲ့ရှိတဲ့လူတွေကြီးဆိုတဲ့ကကြပြန်လေထူတော်ဖို့ရန်ကြတော့ဟုတ်ကဲ့အလှူရှင်တွေရဲ့ပံ့ပိုးမှုနဲ့လားတရားတွေကတောင်းတနေနေခိုင်းနေမှာမှာဟုတ်တယ်ပြန်ဖြစ်မဲ့သဘောဟုတ်တယ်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 ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါဆိုရင်ဒီရွာရဲ့ဒါဒီတရားရဲ့အသက်သွေးကြောပါပဲเนาะဟုတ်အသက်သွေးကြောပေါ့ဟုတ်ကျွန်တော်တို့ရွာရဲ့မဟုတ်ဘူးဗျကျွန်တော်တို့ရွာရဲ့မဟုတ်ဘူးဟောပြောရရင်ကျွန်တော်တို့ဒီဘက်မှာဒီဝမ်းတွင်းဒီကျွန်တော်တို့ဒီဘက်တရှမ်းမှာရှိတဲ့ကျုကန်ထိန်ငန်းတနကရောအစရှိသည့်ဟာတွေရဲ့ဩဒေတာတခုရဲ့အေးဗျာတော့သွေးကြောရဲ့အမိပြူရာပေါ့ဗျာဟုတ်တယ်ဗျာဒါဒီရွာတွေရာလည်းမဟုတ်ထိန်ငန်းလည်းဒီကထိန်ငန်းလည်းဒီထွက်တယ်ဗျာဦးမဲကိုသွားရင်ကျွန်တော်တို့စလေးကိုထွက်ရင်ဝေးတယ်ဗျာဝေးတယ်ဟုတ်တယ်တော့ဒီကတိုင်းတက်တယ်ဆိုတော့ဟုတ်ကဲ့ဦးမဲကိုရောက်ဖို့မိုင်မောအများကြီးဗျာအေးဟုတ်တယ်ဗျာနော်အဲကျွန်တော်တို့ကျုကန်လေးရွာလည်းဒီမှာပဲထွက်တယ်ဗျာအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်ကဲ့ပါဒါဆိုဒီတရားကညံ့ညံ့ကောင်းမှရွာသူရွာသားတွေအတွက်အဆင်ပြေမှာနော်ဟုတ်ဟုတ်နောက်ပြီးတော့ကျွန်တော်သိတာပြောရင်တော့ဒီတရားကြီးတစ်ခုတည်းကျွန်တော်တို့ကအလှူချင်နေနဲ့ကြိုးပမ်းပြီလို့မရနိုင်ဘူးဗျ။ဘာလို့လဲဆိုတော့ဒီဟာကြီးကဒီတရားကြီးဖြစ်သွားရင်တော့ဟိုဘက်မှာလမ်းနေမကောင်းဘူးဆိုရင်လည်းအဆင်မပြေဘူး။ဟုတ်တာပေါ့ဗျာ။အဲကြတော့ဘာပဲပြောဒီတရားနေမကဘဲနဲ့ကျန်တဲ့အတွက်လည်းအလှူချင်တွေကလိုအပ်တယ်ဗျာ။လိုအပ်ပါဗျာ။ဟုတ်ဟုတ်ဟုတ်။အဲ့ဒါလေကျွန်တော်တို့ကအလှူချင်လိုအပ်တယ်ဆိုတာလမ်းဦးကြောင့်ဧရိယာပမာဏကတော့ကျွန်တော်တို့ကအခုလမ်းဦးစီးကိုခွင့်ပြုချက်တောင်းပြတော့မှအကျန်းကျော်လေးပဲဖောက်နိုင်တာလေ။ဟုတ်တယ်ကျန်နေ။ဝေးရပြောရင်လူတာကဟိုလူချင်းတွေလည်းချီးတက်တော့ကလေးတော့ရှိပါတယ်သူတို့လူလာလဲသူတို့တက်နိုင်တယ်လို့ပြောတာအေးဗတ်တသိန်းတက်တယ်9000တက်လို့လာလဲဟုတ်ကဲ့လမ်းတို့ဒီဘက်လမ်းဝေခွဲပြီးတုံးနေရတယ်ခင်ဗျာငွေချီးဆန့်နေရကြောင့်ကြန့်ခိုင်မှုတော့မရသေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ဟိုယာသီမယွေးကျမ်းမာရေးဖြစ်လို့ဟုတ်ကဲ့ဟိုယာသီမယွေးသွားရေးလာရေးဆိုတာတော့ကျွန်တော်တို့မရဟုတ်ကဲ့ဒီပုံစံနဲ့ကမဖြစ်နိုင်ဘူးပေါ့ဗျာဟုတ်ကဲ့ပါအဲ့ကြတော့တကယ်လို့အလူချင်းနေလာလူမယ်ဆိုရင်ရောဘလို့ဆက်တွေ့ပြီးတော့ဘလို့လေးလူတန်းလို့ရလဲအဲ့ဒါလေးတခြားပြောဟုတ်ဘလို့လေးလူတန်းလို့ရလဲဆိုတော့ကျွန်တော်ကထေးဝင်းမှာဒီဟာအကျိုးဆောင်မှာကျွန်တော်ဥက္ကဋ္ဌရှိပါတယ်နောက်ပြီးတော့ကျွန်တော်ဒီမယ်အကျိုးဆောင်နေတရားလေးအကျိုးဆောင်နေရှိပါတယ်ဟုတ်ကဲ့ကျွန်တော်ဖုန်းနံပါတ်ကတော့4415 6600ပါဟုတ်ကဲ့ဟုတ်ဟုတ်နောက်တစ်ခါအခုမောင်ကြီးဖုန်းနံပါတ်လည်းရှိပါတယ်ဟုတ်ကဲ့အဲဒီလိုဆက်တွေ့ရမယ့်ဥစ္စာတော့ကျွန်တော်တို့ပြန်လဲပြီးတော့မှလူတန်းထားတဲ့ဂုံပြူမှတ်တမ်းလေးအခုပေးလိုက်ပါမယ်အဲ့ဒီဂုံပြူမှတ်တမ်းထဲမှာဥက္ကဋ္ဌဖုန်းနံပါတ်ပါမယ်ကျွန်တော်တို့အကျိုးဆောင်နေပါမယ်ပေါ့ဟုတ်ကဲ့ပါခင်ဗျဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အေးဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ကျေးဇူးပါဗျာကျွန်တော်တို့လာပြီးတော့မှဒီလိုပင်ပန်းခံတော့ဟုတ်ကဲ့ဒီကြီးဝါရဲ့ဖွံ့ဖြိုးမှုအားနည်းသွားတာတွေပြန်လေထူထောင်နိုင်ရေးအတွက်ကိုခုလိုမျိုးလေးမေးပြတော့မှဒီလိုလက်ဆင့်ကမ်းပြတော့အကူအညီဆောင်ရှောက်မယ်ဆိုတော့ကျွန်တော်တို့လည်း
ကြည်ဝသူကြည်ဝသားများအပြင်ကုဒေတာတစ်ခုလုံးရဲ့ကူညီမှုလို့အတွက်ပြောမှာအများအတွက်အများချမ်းသာဖို့အတွက်ဆောင်ရွက်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့